ဟာကွာဆိုကောင်မနဲ့ဆူဆော်ဆူစီကိုကွာဒီမှာခမရပါလောက်တာ ရေပတ်တာလေ ဘာကိစ္စကြောင့်ညစ်ပတ်ရတာလဲ ဟာဒါကြောင့်မို့လို့ရေပတ်တာပေါ့ကွာ ဟမ်အော်ဘယ်သူများလဲလို့ကျွန်တော်အမြဲဒုက္ခလိုက်ပေးနေတဲ့သူကို ဘာကွာ နေပါဦးဘာအကြောင်းကြောင့်ကျွန်တော်နောက်ကိုအမြဲလိုက်နေတာလဲမဟုတ်မှလွယ်ရောခမရကျွန်တော်ကြိုက်နေတာများလား ကြိုက်ရဆိုရင်ရော ခမရလက်မပါနဲ့ဟဲ့ဘယ်သူခွင့်ပြုချက်နဲ့ဒီလောက်လာထိရတာလဲ ချက်တိတ်ကိုမင်းနေလေကိုကြိုက်နေဆိုရင်ရောအာချက်တိတ်ပြင်းလိုက်တော့ကွာလက်တီးရတယ်အာဒီလိုလေးကြောက်လေချစ်စရာတွေပါလားချက်တိတ်ရာ ညနေတော့လောက်လိုက်တော့